မြန်မာနိုင်ငံသူနိုင်ငံသားများဘေးအန္တရာယ်အသွေးတွေကနေကင်းဝေးပြီးကိုယ်စိတ်နှပါကျန်းမာချမ်းသာကြပါစေလို့ PVTV အဖွဲ့သားများကမေတ္တာပို့သလိုက်ရပါတယ်။အခုချိန်ကနေစပြီး PVTV သတင်းများကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ကျမမြူးလင်းအိမ်ပါ။ပထမဆုံးအနေနဲ့2020ရွှေကောက်ပွဲရှလတ်ဟာပြည်သူလူထုရဲ့ဆန္ဒအမှန်ကိုကိုစားပြုဟုရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ် SNLD ပါတီကထုတ်ပြန်ခဲ့တဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။2020ရွှေကောက်ပွဲရှလတ်ဟာပြည်သူလူထုအများစုရဲ့ဆန္ဒအမှန်ကိုကိုစားပြုတယ်လို့ယုံကြည်ကြောင်းရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ် SNLD ပါတီကဇူလိုင်28ရက်နေ့မှာထုတ်ပြန်ခဲ့တဲ့ထုတ်ပြန်ချက်မှာဖော်ပြထားတာကိုတွေ့ရပါတယ်။အနာသိစစ်ကောင်စီကဖွဲ့စည်းထားတဲ့လက်ရှိပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကရွေးကောက်ပွဲရလဒ်ကိုပယ်ဖျက်ကြောင်းထုတ်ပြန်ခဲ့တဲ့အပေါ်ရွေးကောက်ပွဲတတရမဲအများဆုံးအနိုင်ရရှိခဲ့တဲ့ SNLD ပါတီက၎င်းတို့ရဲ့သဘောထားကိုအခုလိုထုတ်ပြန်ကြေညာခဲ့တာပါအခုလိုရွေးကောက်ပွဲရလဒ်ကိုပယ်ဖျက်လိုက်ခြင်းဟာစစ်ကောင်စီစုပ်ကိုင်ထားတဲ့2008ဖွဲ့စည်းပုံအခြေခံဥပဒေပါပြဋ္ဌာန်းချက်တွေရွေးကောက်ပွဲဆိုင်ရာဥပဒေတွေနဲ့နယူဥပဒေတွေကိုဆန့်ကျင်ကြုံလွန်ဆောင်ရွက်ရာရောက်ကြောင်းထောက်ပြခဲ့တာကိုလည်းတွေ့ရပါတယ်။ဒါ့အပြင်ရွေးကောက်ပွဲရလဒ်ပယ်ဖျက်လိုက်တာဟာဒီမိုကရေစီအင်အားရက်နဲ့စံနှုန်းတွေကနေသွေဖယ်နေတာကြောင့်တရားမျှတမှုလုံးဝမရှိတယ်လို့လက်ခံနိုင်စရာလည်းမရှိကြောင်း SNLD ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။2020ရွေးကောက်ပွဲမှာမဲစီရင်မှားယွင်းမှုတွေတရားမဲ့ပြုကျင့်မှုတွေရှိနိုင်ပေမဲ့တနိုင်ငံလုံးအတိုင်းအတာအရာပေါ်လာတဲ့မဲရလဒ်ဟာပြည်သူလူထုအများစုရဲ့ဆန္ဒအမှန်ကိုကိုစားပြုတယ်လို့လက်ခံယုံကြည်ကြောင်းရွေးကောက်ပွဲဆိုင်ရာအငင်းပွားမှုတွေတရားမဲ့ပြုကျင့်မှုတွေရှိခဲ့တယ်ဆိုရင်လေဥပဒေနဲ့အညီခုံရုံးများဖွင့်ကဖြင့်ရှေးဆောင်ရွက်ရမှာဖြစ်ကြောင်းအခုလိုရွေးကောက်ပွဲကိုယ်စားလှယ်လောင်းတဦးတယောက်ကိုမြဥပဒေအရရှောက်လဲခွင့်ဖြင့်ရှင်းချေပါခွင့်မပေးဘဲရွေးကောက်ပွဲရလဒ်တစ်ခုလုံးကိုတင်းကျုံပယ်ဖျက်လိုက်တာဟာဥပဒေနဲ့အညီရိုးသားဖြောင့်မတ်စွာရွေးကောက်ပွဲဝင်ခဲ့ကြသူကိုယ်စားလှယ်လောင်းတွေနဲ့ဆန္ဒမဲပေးခဲ့ကြတဲ့ပြည်သူတွေကိုမတရားသဖြင့်နိုင်ထက်စီနင်းပြုလုပ်ရာရကြောင်း SNLD ကဆိုပါတယ်။ဒါကြောင့် SNLD ကိုစားပြုပြီးရိုးရိုးသားသားမှန်မှန်ကန်ကန်ဝင်ပြိုင်ခဲ့ပြီးပြည်သူဆန္ဒနဲ့အညီအနိုင်ရရှိခဲ့တဲ့ရွေးကောက်ပွဲဆိုင်ရာတရားမျှတမှုနဲ့ပတ်သက်ပြီးကန့်ကွက်ခံရခြင်းအလျင်းမရှိတဲ့ပါတီရဲ့ကိုယ်စားလှယ42ဦးကိုတပ်ဆိုင်ရာမဲဆန္ဒရှင်ပြည်သူလူထုရဲ့လူထုကိုယ်စားလှယ်များအဖြစ်အတိမတ်ပြုထားကြောင်းကြေညာချက်ထုတ်ပြန်ခဲ့တာကိုတွေ့ရပါတယ်။အကြမ်းဖက်စစ်တပ်ရဲ့တပ်တွင်းအောက်ခြေမှာစစ်ကူတပ်ခွင့်မရရှိလို့မကျင်မနက်ဖြစ်နေကြတယ်ဆိုတဲ့သတင်းကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်။အကြမ်းဖက်စစ်ကောင်စီလက်အောက်ခံတပ်ထဲကအရာရှိငယ်တွေနဲ့အောက်ခြေရဲဘော်မိသားစုဝင်တွေစစ်စေးရုံတွေမှာတက်ရောက်စစ်ကူတပ်ခွင့်မရရှိတာကြောင့်အခက်အခဲတွေဖြစ်ပေါ်နေတယ်လို့တပ်တွင်းသတင်းရင်းမြစ်တွေကဆိုပါတယ်။လက်ရှိမှာတပ်ရင်းတပ်ဖွဲ့အများစုကဘုံမူးဘူကြီးအဆင့်ရှိအရာရှိတွေအပါအဝင်အောက်ခြေရဲဘော်တွေနဲ့မိသားစုဝင်တွေမှာကိုဗစ်ရောဂါကူးစက်ခံနေရပေမဲ့ဆေးကုသခွင့်မရရှိတဲ့အပြင်တက်အချို့ကိုအဝင်အထွက်လော့ကဒေါင်းကန့်သတ်မှုတွေပြုလုပ်ထားတာကြောင့်ပြင်ပကမိဘဆွေမျိုးတွေကိုကူညီဆောင်ရှောက်မှုလုပ်ပေးနိုင်ခွင့်မှာဆုံးရှုံးနေကြရတယ်လို့သိရပါတယ်။ဒါ့အပြင်ကိုဗစ် -19 ရောဂါကူးစက်ခံရပြီးရောဂါအပြင်းထန်ခံစားနေရပေမဲ့စစ်ဆေးရုံတွေမှာတက်ရောက်ဆေးကုသခွင့်မရခဲ့တာကြောင့်တိတ်ဆုံးခဲ့ရတဲ့ဘိုးချုပ်ကြီးဟောင်းဘိုးမူးကြီးဟောင်းစားတဲ့အငိမ့်စားအရာရှိတွေရဲ့မိသားစုဝင်တွေလက်ရှိယောဂခံစားနေရတဲ့အရာရှိဟောင်းကြီးတွေကလည်းစစ်ကောင်စီခေါင်းဆောင်တွေပေါ်စိတ်ဆိုးဒေါသထွက်မှုတွေဖြစ်နေတယ်လို့တက်တွင်းသတင်းရင်းမြစ်တွေကသိရပါတယ်လက်ရှိမှာပြည်ထရေးဒုဝန်ကြီးဒုဗိုလ်ချုပ်ကြီးတန်းလိုင်ရဲ့ဇနီးစစ်ရေးချုပ်ဒုဗိုလ်ချုပ်ကြီးမျိုးစော်တင်ဤဇနီးနဲ့သားတို့ဟာကိုဗစ် -19 ယောဂကူးစက်ခံရမှုကြောင့်နေပြည်တော်စစ်ဆေးရုံမှာတက်ရောက်ဆေးကုသမှုခံယူနေရပါတယ်ဒါ့အပြင်ကြည်လန်ရှစ်မိုင်ဂုံတရအစဉ်ရှိရန်ကုန်တိုင်းစစ်ဌာနချုပ်အင်းစိန်မှုကင်းရဲတပ်ဖွဲ့တင်နန်းကျောင်းပဲခူးတိုင်းအင်းတကော်မြို့အခြေဆိုင်အမှတ်၁ခဲရမ်းမီကျောက်တက်မွန်ပြည်နယ်အခြေဆိုင်အရှိတောင်တိုင်းစစ်ဌာနချုပ်မြောက်ပိုင်းတိုင်းစစ်ဌာနချုပ်အပါအဝင်စစ်ဌာနချုပ်စစ်တိုင်းရှစ်ခုခန့်ကအရာရှိစစ်သည်မိသားစုဝင်အလုံးလေးပါကိုဗစ် -19 ရောဂါပိုးကူးစက်ခံထားရတယ်လို့သတင်းတွေထွက်ပေါ်နေပါတယ်အကြမ်းဖက်စစ်ကောင်စီရဲ့စစ်အခြေခံတင်နန်းကြောင်းလက်နက်ငယ်လက်နက်ကြီးပြည်တင်တင်နန်းကြောင်းစစ်လက်နက်ပစ္စည်းထုတ်လုပ်ရေးဆက်ယုံစစ်တပ်အထည်ချုပ်ဆက်ယုံတွေမှာလည်းရောဂါပိုးကူးစက်မှုတွေပြင်းထန်နေတာကြောင့်
အချို့စက်ရုံတွေနဲ့တင်းနှန်းကြောင်းတွေကိုပိတ်သိမ်းမှုတွေပြုလုပ်ထားရတယ်လို့သိရပါတယ်ကာကွယ်ရေးတပ်ဖွဲ့ CDF မင်းတနဲ့ရောဒေတာကာကွယ်ရေးတပ်ဖွဲ့ YDF တို့ဟာဆီယနာရှင်ကိုအမြင့်ဖြတ်ချေမှုန်းရေးအတွက်မဟာမိတ်ဖွဲ့စည်းလိုက်တဲ့တဲ့တင်ကိုတင်ဆက်ပေးပါမယ်။ချင်းကာကွယ်ရေးတပ်ဖွဲ့ CDF မင်းတနဲ့ရောဒေတာကာကွယ်ရေးတပ်ဖွဲ့ YDF တို့ဟာဆီယနာရှင်ကိုအမြင့်ဖြတ်ချေမှုန်းရေးအတွက်မဟာမိတ်ဖွဲ့စည်းလိုက်ကြောင်းဇူလိုင်လ26ရက်နေ့ရက်စွဲနဲ့ကြေညာချက်တစ်စောင်ထုတ်ပြန်လိုက်ပါတယ်။ကြေညာချက်မှာတိုင်းရင်းသားပေါင်းစုံနေထိုင်ကြတဲ့မြန်မာနိုင်ငံမှာမဟာလူမျိုးကြီးဝါဒ၊အစွန်းရောက်လူမျိုးဆွဲဝါဒ၊အစွန်းရောက်ဘာသာရေးနဲ့အမျိုးသားရေးသမားတွေဟာတိုင်းနဲ့ပြည်နယ်များဖွံ့ဖြိုးရေးနဲ့ငြိမ်းချမ်းရေးအတွက်ကြီးမားတဲ့အဟံအကြအဖြစ်ရှိနေတယ်လို့ဖော်ပြထားပါတယ်။1962ခုနှစ်ကစတင်ပေါ်ပေါက်လာတဲ့ဆီယနာရှင်လူရန်စားဟာတိုင်းပြည်ရဲ့တဘာဝတယံဇာတရင်းမြစ်တွေနဲ့လူသားရင်းမြစ်တွေကိုထင်ထင်ရှားရှားဖျက်ဆီးပြီးဂုတ်သွေးဆုပ်နေကြတာ59နှစ်ရှိခဲ့ပြီလို့ဆိုပါရယ်ရွှေရွှင်းနေတဲ့အတိုင်းပြည်အခြေအနေကိုပြန်လည်တက်မှတ်ပြီးမြမပြည်သူပြည်သားအားလုံးလူသားကုန်တိတ်ခါနဲ့ကမ္ဘာအလယ်မှာရပ်တည်နိုင်ရေးကိုဦးတည်ပြီးချင်းကာကွယ်ရေးတပ်ဖွဲ့ CDF မင်းတနဲ့ရောဒေတာကာကွယ်ရေးတပ်ဖွဲ့ YDF တို့ဟာဆီယနာရှင်အမြင့်ဖြတ်ချေမှုန်းရေးဆိုတဲ့တူညီတဲ့ယုံကြည်ချက်နဲ့အချင်းချင်းအပြန်အလှန်ကာကွယ်ဆောင်ရှောက်ပြီးရက်တီသွားမယ်လို့ကြေညာချက်မှာဖော်ပြထားတာတွေ့ရပါတယ်ဆလဘီမြန်မာနိုင်ငံဟာဒေတာရင်းမှာကိုရိုနာကိုဗစ်ဗိုင်းရပ်စ်ကူးစက်မှုအဓိကဖြန့်ဖျူးနေတဲ့နိုင်ငံဖြစ်လာပွဲရှိကြောင်းမြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ်ကသတိပေးလိုက်ပြီးနိုင်ငံအတွင်းအပြစ်ခတ်ရစဲရေးအတွက်လည်းကုလသမဂ္ဂလုံခြုံရေးကောင်စီကိုတောင်းဆိုပေးဖို့တိုက်တွန်းလိုက်တဲ့သတင်းကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်မြန်မာနိုင်ငံမှာဖေဖော်ဝါရီလ1ရက်စစ်တကအာဏာသိမ်းခဲ့ချိန်ကစပြီးနိုင်ငံရေးစီးပွားရေးအကျက်တဲနဲ့ကြုံတွေ့နေရတယ်လို့ပြင်းထန်ဆိုးရွားတဲ့ကိုဗစ်ကူးစက်မှုနဲ့လည်းအသေးအတန်ရင်ဆိုင်နေရပါတယ်ပြည်သူတွေရွေးကောက်တင်မြောက်ခဲ့တဲ့အစိုးရလက်ထက်မှာဆောင်ရွက်ခဲ့တဲ့ကိုဗစ်ကာကွယ်ဆေးထိုးနှံရေးအစီအစဉ်တွေပြတ်ပြားသွားခဲ့ရပါတယ်အကြမ်းဖက်စစ်ကောင်စီလက်အောက်မှာအလုံးမစင်းရေးဆောင်ရွက်နေကြတဲ့ဆရာဝန်တွေဟာလည်းဖန်စီခံရမယ့်ဘေးအန္တရာယ်တွေရှိနေတဲ့ကြားကကိုဗစ်လူနာတွေကိုလျှို့ဝှက်ကူတာပေးနေကြရပါတယ်။ကူးစက်မှုနဲ့ပတ်သက်ပြီးမြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ်ထွန်အန်ဒရူးကကိုဗစ်ကူးစက်ခံရသူနဲ့သေဆုံးသူအရေအတွက်အတိအကျကိုရှင်းရှင်းလင်းလင်းမသိရကြောင်းကူးစက်မှုတွေမြန်မြန်ဆန်ဆန်မြင့်တက်နေပြီးစိုးရိမ်ပွဲအနေအထားမှာရှိနေကြောင်းမြန်မြန်ကန်တစ်ခုမှပြောဆိုခဲ့ပါတယ်။ဒါပေမဲ့စာနယ်ဇင်းသမားတွေနဲ့ဆရာဝန်တွေကိုစစ်အစိုးရကပြစ်မှတ်ထားနေတဲ့အတွက်ကူးစက်မှုအခြေအနေနဲ့ပတ်သက်ပြီးတိကျမှန်ကန်တဲ့သတင်းအချက်အလက်ရရှိဖို့လည်းခက်ခဲနေပါဗျ။ပြီးခဲ့တဲ့စနေတနင်္ဂနွေကဆိုရင်ရန်ကုန်စည်းရုံကြီးမှာအောက်ဆီဂျင်မလုံလောက်တဲ့အတွက်အနည်းဆုံးလူနာ၈ဦးသေဆုံးခဲ့ရပါဗျ။ပြီးခဲ့တဲ့သတင်းဘက်ကလည်းရန်ကုန်မြို့အင်းစိန်အကျဉ်းထောင်မှာကိုရိုနာကူးစက်မှုကြောင့်အကျဉ်းသားတွေဆန္ဒပြခဲ့ကြပါဗျ။ကယောဂါနဲ့ပတ်သက်ပြီးစစ်ကောင်စီကအာကိုမရလို့ပြည်သူအချင်းချင်းကူညီကြဖို့ခရိုင်တာဝန်ရှိသူကပြောဆိုတဲ့သတင်းကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်။အာဏာသိမ်းစစ်ကောင်စီဟာကိုဗစ်ရောဂါကူးစက်ပြန့်နှံ့မှုနဲ့ပတ်သက်ပြီးထိန်းချုပ်ရေးကိုတာဝန်ယူမှုမရှိတဲ့အပြင်ကယောဂါကိုလက်နက်တပွဲအသုံးချပြီးအာဏာတည်ဆောက်နေတာကိုတွေ့ရတယ်လို့ကချင်လက်နက်ကိုင်အဖွဲ့ခရိုင်ရောခရိုင်သတင်းနဲ့ပြန်ကြားရေးဌာနတာဝန်ခံဗိုလ်မှူးကြီးနော်ဘူးကပြောပါတယ်။ကယောဂါနဲ့ပတ်သက်ပြီးစစ်ကောင်စီရဲ့ကင်တွဲဆောင်ရွက်မှုပြည်သူလူထုတွေအခက်အခဲကြုံတွေ့နေရမှုစတာတွေပေါ်တုံးသက်ပြီးဘုံမူကြီးနော်ဘူးကသူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာဖော်ပြခဲ့တာဖြစ်ပါတယ်။ဒီလိုဖော်ပြတာဟာအခြားသူတွေကိုလည်းတုံးသက်နိုင်အောင်လို့ဖြစ်တယ်လို့ဘုံမူကြီးနော်ဘူးကဇူလိုင်28ရက်မှာပြောပါတယ်။စစ်ကောင်စီအနေနဲ့ကိုဗစ်လူနာတွေကိုစေကူတာမှုမပေးတဲ့ဖြစ်စဉ်တွေအောက်ဆီဂျင်ဆက်တွေကိုထိန်းချုပ်ပြီးပြည်သူလူထုတွေအခက်အခဲဖြစ်အောင်လုပ်နေရတယ်တွေ့နေရတယ်လို့ဘုံမူကြီးနော်ဘူးကပြောဆိုပါရယ်သူ့ကိုထောက်ခံတဲ့ကျန်းဖွဲ့ပါတီဝင်များတက်မတော်သားများတက်မိသားစုဝင်များအတွက်ဆေးဝါးနဲ့အောက်ဆီဂျင်လုံလုံလောက်လောက်ကြိုတင်ပြင်ဆင်စုဆောင်းထားပြီးဖြစ်ကြောင်းသိရပါတယ်သူ့ကိုဆန့်ကျင်တဲ့ပြည်သူလူထုကိုတော့ဆေးဝါးကုသမပေးဘူးအောက်ဆီဂျင်လည်းပေးမရှိဘူးဟုသူကဆိုပါရယ်ပြည်သူလူထုတွေအသက်ဆုံးရှုံးရင်တော့ကောင်းမွန်စွာတကြွခွင့်မရတဲ့အခြေအနေတွေကိုလည်းတွေ့နေရတယ်လို့ဘုံမူကြီးနော်ဘူးကပြောပါတယ်
စစ်ကောင်စီခေါင်းဆောင်မင်းအောင်လှိုင်အတွက်တော့သူ့ကိုစန့်ကျင်တဲ့လူတွေတေးတာများလေကောင်းလေကိုဗစ်ဖြစ်တာကိုအခွင့်ကောင်းယူပြီးရောဂါကူးစက်မှုကိုလက်နက်တပွဲအသုံးချပြီးအာဏာတိဆောက်နေတာကိုပဲတွေ့ရပါတယ်လို့ဗိုလ်မှူးကြီးနော်ဘူးရေးသားထားတာကိုလည်းတွေ့ရပါတယ်။ဒါကြောင့်မို့လို့ကယောဂါကာလမှာပြည်သူလူထုအချင်းချင်းကူညီဆောင်ရှောက်ကြဖို့ဗိုလ်မှူးကြီးနော်ဘူးကတိုက်တွန်းထားပါတယ်။လူမှုကူညီရေးအဖွဲ့ဘာသာရေးအဖွဲ့စားတဲ့လူအဖွဲ့အစည်းအချင်းချင်းကူညီဆောင်ရှောက်ရေးအဖွဲ့တွေဖွဲ့စည်းထားရင်ကောင်းပါတယ်။စကားစကိုအမကိုရဘူး။ကိုချစ်တော်နဲ့ကိုရက်တည်နိုင်အောင်စူးစမ်းဖို့အရေးကြီးပါတယ်။ဒါရီအလုံးဟာຫນွေဦးတော်လန်ရေးပန်းတိုင်းတို့သွားတော့ခြေလန်းတွေဖြစ်ပါတယ်လို့ဘုံမူကြီးနော်ဘူးကဆိုပါတယ်။ KIA ရေးအဖွဲ့ဟာစစ်တပ်အာဏာသိမ်းပြီးနောက်ပိုင်းမတ်လမှစပြီးစစ်ကောင်စီတပ်စခန်းတွေရဲစခန်းတွေကိုထိုးစစ်ဆင်တိုက်ခိုက်မှုတွေမကြာခဏလှုပ်ဆောင်နေတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တစ်ခုဖြစ်ပါတယ်။ဒါပြင်ဒေတာခန့်ပြည်သူကာကွယ်ရေးတပ်ဖွဲ့တွေနဲ့ပူးပေါင်းပြီးစစ်ကောင်စီကိုတိုက်ခိုက်တာတွေလည်းပြုလုပ်ခဲ့ပါတယ်။ကျေးဇူးတင်ပါတယ်ရှင်ချစ်ခင်လေးစားအပ်ပါသောနိုင်ငံသူနိုင်ငံသားတိုင်းသားညီကိုမောင်နှမများခင်ဗျာကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရဖွဲ့ရက်တရာတွင်ဆောင်ရွက်ချက်အချင်းချုပ်များကိုပြည်သူများသို့အစီရင်ခံတင်ပြပါမယ်ပြည်သူများပြည်သူတင်သွင်းသည့်အစိုးရဖွဲ့ရက်တရာပြည်အစီရင်ခံစာနေ့စွဲ29ရက်ဇူလိုင်လ2021ခုဏ္ဍံအမျိုးသားညီညွတ်ရေးအစိုးရဖွဲ့ NUG ကို2021ခုနှစ်ဧပြီလ16ရက်နေ့တွင်နိုင်ငံတော်သမ္မတဦးမြင့်နိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစီကြည်တို့ဦးဆောင်လျက်ဝင်ကြီးဌာန12ခုဖြင့်စတင်ဖွဲ့စည်းခဲ့ပြီးလိုအပ်သောဝင်ကြီးဌာနများကိုထပ်မံဖွဲ့စည်းဆောင်ရွက်ခဲ့ရာယခုဆိုလျှင်ဝင်ကြီးဌာန16ခုဖြင့်လုပ်ငန်းစဉ်များကိုဆောင်ရွက်လျက်ရှိပါသည်အမျိုးသားညီညွတ်ရေးအစိုးရသည်ကြားကာလတိုက်ပွဲဝင်တော်လှန်ရေးအစိုးရဖြစ်သည့်အားလျော်စွာအကြံဖက်စစ်ကောင်စီအားအမြန်ဆုံးဖြုတ်ချနိုင်ရေးကိုအန်တီမရည်မှန်းချက်အဖြစ်ထားရှိ၍ထိုရည်မှန်းချက်ကိုအထောက်ပံ့ဖြစ်စေနိုင်မိလုပ်ငန်းစဉ်များအားလုံးကိုယာယီသမရဒူဝါလရှိလာနှင့်ပြည်တော်စုဝန်ကြီးချုပ်တို့မှအတူတကွညှိနှိုင်းတိုင်ပင်ဥဆောင်ပြီးဝန်ကြီးဌာနအသီးသီးမှသက်ဆိုင်ရာတာဝန်များကိုအာသွန်ခွန်ဆိုင်ဆောင်ရွက်လျက်ရှိပါသည်ယာယီသမရအကြီးမားဥဆောင်၍၁ပြည်သူ့လုံခြုံရေးနဲ့ကာကွယ်ကောင်စီ၂ဗန်ဒန်ရေးကော်မရှင်၃ဖက်ဒရယ်ရေးရာကော်မရှင်များကိုဖွဲ့စည်းဆောင်ရွက်လျက်ရှိပြီးယခုလက်တလောကြုံတွေ့နေရသောကိုဗစ် -19 တတိယလှိုင်းကိုရင်ဆိုင်ဖြေရှင်းနိုင်ရန်နိုင်ငံတော်အဆင့်ကိုဗစ် -19 ကာကွယ်ကုသထိန်းချုပ်နိုင်ရေးကော်မရှင်ကိုလည်းဖွဲ့စည်းပြီးကပ်ရောဂါနှင့်ပတ်သက်၍လှုပ်ဆောင်သည့်ကိစ္စများကိုလင်းလင်းမြန်းမြန်းထိထိရောက်ရောက်ကြိုးပမ်းဆောင်ရွက်လျက်ရှိပါသည်ပြည်တော်စုဝင်ကြီးချုပ်မှဦးဆောင်၍တော်လှန်ရေးအတွက်အဓိကထောက်တိုင်ဖြစ်သော CDM ဝန်ထမ်းများအတွက် CDM အောင်မြင်ရေးကော်မတီကိုဖွဲ့စည်းဆောင်ရွက်လျက်ရှိပါသည်။ဝင်ကြီးဌာနများ၏လုပ်ငန်းဆောင်ရွက်ချက်များကိုအများပြည်သူများအချိန်နှင့်တပြေးညီသိရှိနိုင်စေရန်နှင့်လိုအပ်သည့်အကြံပြုချက်များပေးပို့နိုင်ရန် website များနှင့် Facebook page များကိုလည်းဆက်သွယ်ရေးသတင်းချက်လက်နှင့်ဤပညာဝင်ကြီးဌာနမှစီစဉ်ဆောင်ရွက်လျက်ရှိရာယနေ့ထိဝင်ကြီးဌာန14ခု၏ website များကိုအင်္ဂလိပ်မြန်မာနှစ်ဘာသာဖြင့်ထုတ်လွှင့်နိုင်ခဲ့ပြီးဖြစ်ပါသည်အမျိုးသားညီညွတ်ရေးအစိုးရ NUG လက်ထက်နိုင်ငံခြားဝင်ကြီးဌာန၏ရည်ရွယ်စီမံကိန်းတွင်ကုလသမဂ္ဂအပါအဝင်နိုင်ငံအစိုးရများနိုင်ငံတကာအဖွဲ့အစည်းများနှင့်ပူးပေါင်းဆောင်ရွက်ခါကြားကာလအမျိုးသားညီညွတ်ရေးအစိုးရနိုင်ငံတကာအသိုက်အဝန်းကတရားဝင်အသိမှတ်ပြုလာစေရေးအာဏာသိမ်းစစ်ကောင်စီအားနိုင်ငံတကာအသိုက်အဝန်းကထိရောက်စွာပိတ်ဆို့အရေးယူနိုင်ရေးနှင့်နိုင်ငံတကာတရားရုံးများတွင်တရားစွပ်စွနိုင်ရေးနိုင်ငံတကာဥပဒေများနှင့်အညီနိုင်ငံတော်နှင့်နိုင်ငံသူနိုင်ငံသားတို့အားအကာအကွယ်ပေးနိုင်မည်နိုင်ငံတကာစာချုပ်များအားလက်မှတ်ရေးထိုးနိုင်ရေးတို့ကိုအဓိကအလေးပေးဆောင်ရွက်ခဲ့ပါသည်ကုလမဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်ဦးကျော်မိုးထွန်းနှင့် CDM တန်တမာ20တူတို့သည်ကုလသမဂ္ဂဆိုင်ရာအစည်းအဝေးများတွင် NUG CRPHR ဆက်လက်ကူစားပြုလျက်ရှိပြီး
ချက်သမားနိုင်ငံတောင်ကိုရီးယားနဲ့ဩစတြေးလျနိုင်ငံများတွင်နှစ်နိုင်ငံချစ်ကြည်ရင်းနှီးမှုနှင့်ပူးပေါင်းဆောင်ရွက်မှုများမြင့်တင်ရန် NUG ကိုယ်စားလှယ်များရေးချယ်ခန့်ထားနိုင်ခဲ့ပါသည်ယခုလက်ရှိတွင်ဦးကျော်မိုးထွန်း၏ Credential ကိစ္စနှင့်ပတ်သက်၍လည်းအလေးထားဆောင်ရွက်နေပြီးဦးကျော်မိုးထွန်းပြန်လည်းအရွေးချယ်ခံရစေရတဲ့သက်ဆိုင်ရာ Stakeholders များနှင့်ဆွေးနွေးဆောင်ရွက်လျက်ရှိပါသည်ပြည်ထောင်ရေးနှင့်လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနသည် NUG ပြည်သူ့အုပ်ချုပ်ရေးရန်တရားထူထောင်တည်ဆောက်နိုင်ရေးအာဏာသိမ်းချမ်းဖက်ကောင်စီကိုစစ်ရေးနိုင်ငံရေးတန်တမာရေးရအပြည့်အစုံချေမှုနိုင်ရေးအတွက်ဥတီရည်မှန်းချက်ထားပြီးစီမံချက်ရေးဆွဲဆောင်ရွက်လျက်ရှိပါသည်ဝန်ကြီးဌာနအနေဖြင့်ပြည်နယ်တိုင်းခရိုင်မြို့နယ်များရှိသက်ဆိုင်ရာအဖွဲ့အစည်းများတွင်လိုအပ်သည့် Personal Safety Communication Security Training များနှင့်နိုင်ငံတကာမှပညာရှင်များနှင့်ချိတ်တွဲလျက် Understandingmilitary strategy training သင်တန်းများကိုလည်းစီစဉ်ဆောင်ရွက်ခဲ့ပါသည်ပြည်သူတော်လှန်ရေးတွင် CDM ပြည်သူရဲများ၏လူဆောင်အရေးမြင့်များဖြင့်အားကောင်းစွာပါဝင်ပတ်မိုးနိုင်ရေးကိုလည်းလှုပ်ဆောင်လျက်ရှိပါသည်ဝန်ကြီးဌာန၏ website များတွင်ပြည်သူလူထုကစစ်ကောင်စီအကြမ်းဖက်မှုကိုတိုင်ကြားနိုင်ရန်စီစဉ်ထားပြီးယနေ့အချိန်ထိပြည်သူကိုယ်တိုင်တိုင်ကျင့်ဖွင့်ထားသောအမှု90ကျော်ရှိပါသည်ရဲမှုများကိုဆက်လက်ဆောင်ရွက်နေတဲ့အတွက်တရားရေးဝန်ကြီးဌာနနဲ့လည်းပူးပေါင်းဆောင်ရွက်လျက်ရှိပါသည်။ကာကွယ်ဝန်ကြီးဌာနအနေဖြင့်ပြည်သူလူထုလုံခြုံရေးရက်ရွာဘေးအန္တရာယ်တားဆီးရေးနှင့်ပြည်ထောင်စုကာကွယ်ရေးစသည့်တာဝန်များကိုဦးစီးဌာန၅ခုစုဖွဲ့၍စီမံဆောင်ရွက်လျက်ရှိပါသည်။ဌာနအနေဖြင့်2021ခုနှစ်မေလ9ရက်နေ့တွင်ကာကွယ်ရေးဆိုင်ရာအခြေခံမူ35ချက်ကိုထုတ်ပြန်ကြေညာခဲ့ပြီးထောက်လန်းရေးသင်တန်းများပေးခြင်းစစ်မြေပြင်ထောက်လန်းရေးလမ်းညွှန်များရေးဆွဲခြင်းဆက်လက်နဲ့ပစ္စည်းဝယ်ယူရရှိကော်မတီဖွဲ့စည်းခြင်းတို့ကိုဆောင်ရွက်ခဲ့ပါသည်ပြည်သူ့ကာကွယ်ရေးတပ်မတော် PDF ကိုမေလ9ရက်နေ့တွင်စတင်ဖွဲ့စည်းခဲ့ပြီးဒေသဆိုင်ရာပြည်သူ့ကာကွယ်ရေးအဖွဲ့များနှင့်ပတ်သက်သည့်ညွှန်ကြားချက်များကိုထုတ်ပြန်ခဲ့ပါသည်တိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့များမှတာဝန်ရှိသူများနှင့်လည်းတွေ့ဆုံဆွေးနွေးပြီးပူပေါင်းဆောင်ရွက်မှုများပြုလုပ်လျက်ရှိပါသည်ဖက်ဒရယ်ပြည်ထောင်စုရေးရာဝန်ကြီးဌာန၏အဓိကလုပ်ငန်းတာဝန်ဖြစ်သည့်ဖက်ဒရယ်ပြည်ထောင်စုဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲနိုင်ရေးအတွက်အမျိုးသားညီညွတ်ရေးအစိုးရအတွင်ပူပေါင်းဆောင်ရွက်ခြင်းအမျိုးသားညီညွတ်ရေးတိုင်ပင်ခံကောင်စီနှင့်ဆွေးနွေးညှိနှိုင်းခြင်းတို့ကိုဆောင်ရွက်လျက်ရှိပါသည်ရပ်ပေါင်း46ရက်ကျော်လုပ်ငန်းအစည်းအဝေးများကိုကျင်းပလျက်ရှိပြီးဖက်ဒရယ်ဒီမိုကရေစီဗြိဉ်အစိတ်ပိုင်း1နှင့်အစိတ်ပိုင်း2တို့ကိုမူကြမ်းရေးဆွဲထားပြီးဖြစ်ပါသည်ဆက်လက်၍ဖက်ဒရယ်ရေးရာဆွေးနွေးပွဲများကျင်းပခြင်းညှိနှိုင်းတိုင်ပင်ခြင်းဖက်ဒရယ်စာရမ်းများထုတ်ဝေခြင်းတို့ကိုလှုပ်ဆောင်သွားမည်ဖြစ်ပါသည်ဖက်ဒရယ်ဒီမိုကရေစီပြည်ညင်စာရမ်းကိုပြန်လည်သုံးသပ်အတည်ပြုပြီးနောက်တွင်ထိုစာရမ်းနှင့်ညီသက်ဆိုင်ရာအစုအဖွဲ့များပူးပေါင်း၍ဖက်ဒရယ်ပြည်ထောင်စုဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲရေးလုပ်ငန်းကိုအကောင်အထည်ဆောင်ရွက်သွားမည်ဖြစ်ပါသည်စီမံကိန်းပန္တာရေးနှင့်ယင်းနီမြို့နှံမှုဝန်ကြီးဌာနသည်ပြည်သူများအတွက်အကျိုးရှိစေမည့်ဥပဒေများကိုပြင်ဆင်ခြင်းစစ်ကောင်စီလုံဆောင်ချက်များကိုတားမြစ်နိုင်သည့်အမိန့်ချုပ်ညာစာများထုတ်ပြန်ခြင်းများကိုဆောင်ရွက်ခဲ့ပြီးတိုးတယ်ကုမ္ပဏီကမုတ်တမဓာတ်ငွေသယ်ယူပို့ဆောင်ရေးကုမ္ပဏီ Limited MGTC ဤအမြတ်ငွေခွဲဝင်မှုအားဆိုင်ငံနိုင်ရေးကိစ္စများကြိုးပမ်းလုံဆောင်ခဲ့ပြီးဆောင်ရွက်ဆဲလုပ်ငန်းများအနေဖြင့်အမေရိကန်အစိုးရကထိန်းသိမ်းထားသည့်မြန်မာနိုင်ငံမှာအမေရိကန်ဒေါ်လာတဘီလီယံကျော်ပြန်လည်ရရှိရန်အတွက်ကော်မတီတရဖွဲ့စည်း၍ကြိုးပမ်းဆောင်ရွက်လျက်ရှိပါသည်လူသားချင်းစာနာထောက်ထားရေးနှင့်ဘေးအန္တရာယ်စီမံခန့်ခွဲမှုဆိုင်ရာဝန်ကြီးဌာနအနေဖြင့်ရက်တရကာလအတွင်းကျပ်သိမ်းပေါင်း 915.4 သန်းကျော်ကိုလက်နက်ကင်တိုက်ပွဲများဖြစ်ပွားနေသည့်ဒေသများအပါအဝင်တိုင်းနိုင်ငံလုံးရှိလိုအပ်နေသည့်နေရာများသို့ပန့်ဖို့ကူညီမိများဆောင်ရွက်နိုင်ခဲ့ပါသည်ထို့ပြင်တိုင်းရင်းသားဖွဲ့စည်းများအရက်ဖွဲ့လူဖွဲ့စည်းများလူထုအခြေပြုဖွဲ့စည်းများပြည်တွင်းခြေဆိုင်အစိုးရမှုတော်ဖွဲ့စည်းများနိုင်ငံတကာရောက်မြန်မာအဖွဲ့များနှင့်တွေ့ဆုံဆွေးနွေးမှုများပြုလုပ်၍စစ်ကောင်စီဖိနှိပ်မှုကြောင့်ဘေးဒုက္ခရောက်သူပြည်သူလူထုအားထိရောက်စွာပန့်ဖို့ကူညီနိုင်ရေးဆွေးနွေးခဲ့ပါသည်စီရီယံဝန်ထမ်း669ဦးအတွက်ပံ့ပိုးငွေ
苏苏帮接的巧呀，不是俺的半步比人给把的。牛大你牛也说完那片，伢妈那个啊对，别人的牛要加有钱的，伢一他妈无上道，鲁大姐三那姑娘呢，别人的东边也搞不辛苦，那他们说的苦，说来了这样的东西给比，比都面个，提要到姑娘面，另面说半步姑娘那也给啥面对。龙岸水镇面，千万开家吧的。啊，比比说呀，吴王双月有文具摊那那边，南岸的干嘛？吴双吴月表头面，边家西面，啊，破水面呢，最送水牛爷。啊，苗大牛牛爷说呀，爹问说啊片都啊，最慢表那也给啥面？南岸的干嘛？啊，那真是江水波，但看也有木面，表老那也给啥面对？九万双月里是吧的？加马有文具摊那那片，地大地的是加马也看大准，无双无月表头面呢最送月，那个加马也生的啊奔跑亚润，啊照顾亚细子样，最送水牛母面上月钱，发出来加马也生的切干，一年收月面上月钱，露出切表加马也生的阿公子样上月钱，另外那个没破破水面呢，切掉上月钱面表露开把的。可把江买你那干着嘞？啊，江边是江水啊，啊，对面表木没细水呀，上月难给把的。那的老人，我非听秋叶，光没线啊，破水给比，托马的身，龙岸坡，我非打手，啊，破水月，楼二前面、连面上月难呀，楼上里也细把的。啊，一包江买一双小木龙岸面，上月难呀，地大地地都，这得那长脚单木细。希望呢 ，CBC 面片尾白联系比 COVID Telegram 前的两个朋友 ，online 各大目标路北京 ，CDM 云南面对第一站 COVID Telegram 前的各三点朋友，水泥木面标路北京 ，COVID 内的不多的 online center COVID 内的 knowledge center Facebook page 朋友，加码也一点边缘面，亚文界面上月里是吧的。别人有问题，谈谈那边，谁告诉嘛？别到别人一个都没忙他的，江南江都面，也多洗澡，去跟别人个，生什么病，真有难过也是一年。路人讲问，别人一跑上南一段，一段增加一部分 home based learning online offline 学生个，起码上月联系吧的。等他股票别人一学生面，学生上月钱，等有牛奶面。变身皮帅青，啊！切干别人写写马面对，在南面新人上月联系吧的。啊！身边别人跟那里呢，大多江水面破水水边，其他旮旯别人也新人面对，水泥单边后面表露开边，一口看其他旮旯别人也新人过，啥的钢铁坡那边皮吧的。啊！路线面边七十月，水电线线马面。都连阿当镇农民头半户面表露上月联系吧的，第二三单呢，他把我把文件停在银行机谈那的，加个那是面面片 ，CDM 路项目十来现单阿公是人呢，是公司个头半撇水米龙安蓝桥面撇到一些些面个上月联系呀，面面能看看保温片，保温上月联系的。啊 ，BB 生呀，都跑到啥酒面？杨某为破面呢？那南岸街不帮上月的谁们给面润？谁讲谁呢？不帮上月钱么表白？啊，苗大你牛爷说俺呢的，不帮上月爷？啊，苗大你牛爷说呀嘛，看俺们那些那富哥把谁面过的？看俺南爷龙岸谁们过？啊，地家婆啊，钢铁婆上月钱呢？个爸爸问起三亚杨某为 Global Environment Facility。嘛，明晚那俺都头半辈人的，谁们给啥样样方位面过？是公司那天也生产样给啥面过？谁们上月联系吧的？也是谁谁面那片，发出来的样啥单目瓦的，也说也呢，比都破表的样啥单呢？他把我把文件谁们看过没生呢？千万一路对，变成上月联系吧的。苗子们留俺呢，可怜的俺也要文件他那那片。屋里面盘星星看下到，啊，苗头没苗过，我接过你钱，也是干苗呢，谁叫也是干苗人，盘星冲动他到，啊，苗头没苗过，
လိမ့်မိုင်းဆိုင်ရာအကြမ်းဖက်မှုများကျူးလွန်ခြင်းများတွင်မြန်မာနိုင်ငံဆိုင်ရာလွတ်လပ်သောစုံစမ်းစစ်ဆေးမှုရန်တရာ IIMM တို့အချက်အလက်များပေးပို့ခြင်းဒုက္ခသည်များနှင့်ပြည်တွင်းတွင်အဆုံးခွာပြောင်းချွတ်ရသူ IDP များအားထောက်ပံ့မှုများပြုလုပ်ခြင်းဝန်ကြီးဌာနလျှောက်ရှိဌာနနှင့်သက်ဆိုင်သော CDM 980ဦးအားအကူအညီထောက်ပံ့များဆောင်ရွက်ခဲ့ပါသည်လူငယ်ရေးရာနှင့်ပတ်သက်၍အပြည်ပြည်ဆိုင်ရာလူငယ်မဟာမိတ်ဖွဲ့ IYA ကိုကိုရီးယား၊ဩစတြေးလျနှင့်ဂျပန်နိုင်ငံတို့မှလူငယ်များနှင့်ဖွဲ့စည်းထူထောင်ခဲ့ပြီးအခြားသောနိုင်ငံတကာမှလူငယ်များလည်းပါဝင်လာစေရန်ချဲ့ထွန်လျက်ရှိပါသည်ဆရာနာသိမ်းမှုစတင်ချိန်မှစ၍ကလေးသူငယ်အယောက်80ဖမ်းဆီးခံခဲ့ရပြီးစက္ကစရက်ဆက်ကြမ်းကြုတ်မှုများကိုကဘာကသိရှိရန်နှင့်နိုင်ငံတကာအတိုင်းဝန်းသို့အရေးဆိုနိုင်စေရန်အတွက်ကလေးသင်ငယ်များနဲ့ဆက်လျင်းသည့်သတင်းထုတ်ပြန်ချက်များကိုပြုတ်လုခြင်းဖန်ဆီးခန့်ကလေးသင်ငယ်များအမြန်ဆုံးလွတ်မြောက်စေရန်အတွက်ကလေးသင်ငယ်ဆိုင်ရာအဖွဲ့အစည်းများရှင်းနေများနဲ့လက်တွဲဆောင်ရွက်ခြင်းများပြုတ်လုနေပါသည်လူခွင့်ဆိုင်ရာဝန်ကြီးဌာနသည်စစ်ကောင်စီလူခွင့်ရချိုးဖောက်မှုများကိုမှတ်တမ်းတင်ခြင်းသုံးသပ်တင်ပြခြင်းနိုင်ငံကလူခွင့်ဆိုင်ရာရန်တရားများနဲ့ချိတ်ဆက်ဆောင်ရွက်ခြင်းရိုဟင်ဂျာရဲ့ရည်တည်ချက်စာတိုင်းစင်းရည်ရာတွင်ပါဝင်ခြင်းအပြည်ပြည်ဆိုင်ရာလူ့ခွင့်ရေးအခြေအနေပုံမှန်သုံးသပ်မှုလုပ်ငန်းစဉ် Universal Period Review UPR တွင်ဦးဆောင်အကောင့်ထယ်ဖော်ခြင်းကုလသမဂ္ဂတွင်အတိမတ်ပြုမှုရရှိစေရန်ပြင်ဆင်ခြင်းတို့ကိုအလေးထားဆောင်ရွက်လျက်ရှိပါသည်ယခုခါ၌ကုလသမဂ္ဂအထွေထွေညီလာခံတွင်ရင်ဆိုင်ရမည့် Credential Challenge အတွက်ကြိုတင်ပြင်ဆင်မှုများကိုဆောင်ရွက်နေပြီးနိုင်ငံတကာအသိုက်အဝန်ပြည်တွင်းအင်အားစုများနှင့်တွဲဆုံဆွေးနွေးများကိုစတင်ဆောင်ရွက်လျက်ရှိပါသည်အလုတ်သမဝန်ကြီးဌာနအနေဖြင့်အပြည်ပြည်ဆိုင်ရာအလုတ်သမအဖွဲ့၏တရား9ကြိမ်မြောက်အပြည်ပြည်ဆိုင်ရာအလုတ်သမညီလာခံတွင်အကြမ်းဖက်စစ်ကောင်စီမှပေးပို့သောကိုယ်စားလှယ်ကိုလက်မခံရေးနှင့်မိမိတို့အမျိုးသားညီညွတ်ရေးအစိုးရ၏ကိုယ်စားလှယ်ကိုသာလက်ခံနိုင်ရေးကြိုးပမ်းဆောင်ရွက်ခြင်းနိုင်ငံတကာမှရွှေ့ပြောင်းအလုတ်သမအရေးလှုပ်ရှားသူများနဲ့တွေ့ဆုံပြီးရှစ်ဆက်ပူးပေါင်းဆောင်ရွက်နိုင်ရေးကိစ္စများဆွေးနွေးခြင်း CDM လုပ်နေသောအလုံးမဝင်ကြီးဌာနမှဝန်ထမ်းများနဲ့တွေ့ဆုံပြီး၎င်းတို့၏အခက်အခဲများကိုဖြေရှင်းနိုင်ရေးနိုင်ငံတကာအလုံးသမားအဖွဲ့ချုပ်များနဲ့တွေ့ဆုံပြီးအမျိုးသားညီညွတ်ရေးအစိုးရကိုထောက်ခံလာစေရေးအကြမ်းဖက်စစ်ကောင်စီကိုဖိအားပေးနိုင်ရေးကိစ္စများဆောင်ရွက်လျက်ရှိပါသည်တရားစစ်နှင့်စွန်းဝင်းအင်ဝင်ကြီးဌာနအနေဖြင့်တရားစစ်မီတာကကိစ္စရင်နံလက်ရတွင်များကိစ္စရင်နံထုတ်ယူချက်လုံမှုနှင့်ပတ်သက်သည့်အခွန်အကောင့်များကိစ္စတဘာဝတန်းွေရောင်းချမှုမှအမြတ်ငွေများကိစ္စနှင့်ပတ်သက်၍အမိန့်ကြော်ညာစာ၄ဆောင်ထုတ်ပြန်ပြီးရခိုင်ဝန်ကြီးဌာန၏ဌာနကြီး၁၂ခုမှ CDM ဝန်ထမ်းများနှင့်တွေ့ဆုံကဝန်ထမ်းများအားကူညီထောက်ပံ့ရေးကိစ္စများစီမံဆောင်ရွက်ခဲ့ပါသည် UNDP ကဲ့သို့နိုင်ငံတကာမိဖွဲ့အဖွဲ့အစည်းများနိုင်ငံတကာရှိတရားစစ်နှင့်စိုးရင်ပညာရှင်များနှင့်လည်းတွေ့ဆုံဆွေးနွေးလျက်ရှိပါသည်။တိုင်းသားနေမည်များတွင်ကြီးရွာလျက်စစ်တာပေးရည်တွင်မိုက်ခရိုဟိုက်ဒရိုပါဝါပရောဂျက်များလှုပ်ဆောင်ရန်လည်းဆွေးနွေးလျက်ရှိပါသည်။ဤကုန်အမျိုးသားညီညွတ်ရေးအစိုးရအနေဖြင့်လက်ရှိရင်ဆိုင်ကြုံတွေ့နေရသောကပ်ယောဂဗေးဆိုးကိုအောင်မြင်စွာကျော်လွှားနိုင်ရေးပြည်သူနှင့်အတူကြိုးပမ်းဆောင်ရွက်နေသလိုတိုင်းသားညီနောင်များနှင့်ပြည်သူတရက်လုံး၏လူလားတောင်းတမှုဖြစ်သော Federal Democracy ပြည်ထောင်စုထူထောင်နိုင်ရေးတွင်စုညုံတပွဲဖြစ်နေသည့်အကြမ်းဖက်စစ်ကောင်စီအားအမြင့်ပြတ်ချီးမွမ်းနိုင်ရေးကိုမျက်ခြေမပြတ်ဘဲပြည်သူ့ကာကွယ်ရေးတပ်များဖွဲ့စည်းပြင်ဆင်ခြင်းတိုင်းသားညီတော်များဖြင့်လက်တွဲလှုပ်ဆောင်ခြင်းနိုင်ငံတကာနှင့်ချိတ်ဆက်ဆောင်ရွက်ခြင်းပြည်ပွဲကိစ္စအရရက်ကိုစနစ်တကျပြင်ဆင်စီမံခြင်းတို့ကိုအချိန်နှင့်တပြေးညီစီစဉ်ဆောင်ရွက်လျက်ရှိပါကြောင်းအစီရင်ခံတင်ပြအပ်ပါသည်ရေတော်ဘုံအောင်ရမည်ရေတော်ဘုံအောင်ရမည်ရေတော်ဘုံအောင်ရမည်ဒီမိုကရေစီရရှိလေဟိုးရဲဟိုးရဲကိုဗစ်ကိုရင်ဆိုင်ရင်စစ်အာဏာရှင်ကိုတော်လှန်ကြမယ်ရန်သူကကိုဗစ်နဲ့တင်ရွာလဲပြီးတော်လှန်ရေးကိုအားလျော့စေခြင်းတဲ့အခါကိုဗစ်ကိုလည်းရင်ဆိုင်ရင်ရေတော်ဘုံကိုမျက်ခြေမပြတ်အောင်ကြိုးစားရတာလဲတော်လန့်ရေးဖြစ်လာတယ်ခုချိန်မှာ
ကိုဗစ်ကမကူးအောင်နေဖို့တော့အတော်လေးခက်သွားပြီလို့မြင်မိတယ်။ CDM လုပ်နေတဲ့ဆရာဝန်တွေအကုန်အလုပ်ပြန်စင်းရင်တောင်ဘယ်ဆေးရုံသွားပြရမှမသိဖြစ်နေတာလောက်သာနည်းနည်းပြေလည်သွားရုံရှိမယ်။ထိမို့ကမလွယ်ဘူး။သွားရင်လေဆရာဝန်ဆရာမတွေမျက်နှာမြင်ရတာသာထူးမယ်ပေါ့။ဘာလို့ဆိုတော့အုတ်ချုပ်ရေးပိုင်းကအဓိကဖြစ်သွားတာကိုဥပမာအောက်ဆီဂျင်တွေရဖို့ဆိုဆရာဝန်တွေကဘာမှမမတက်နိုင်တာ။စီမံခန့်ခွဲသူတွေကလုတ်ပေးရမှာလေ။ဒါကြောင့်ဆရာဝန်တွေမလောက်လို့ဆိုပြီးဆရာတော်ကြီးလဲပုံမနေနဲ့။ဦးတက်ခန့်ဝင်းတို့နဲ့တွဲပြီးလဲဆရာဝန်ကြီးတွေကုမဲ့မစင်းစားနဲ့။အနမ်းပြောက်တာလက္ခဏာကိုဗစ်ကယောဂစင်းမြစ်ဆိုခုလူတွေဖယိုဖယဲဖြစ်နေတာကလက္ခဏာစစ်အာဏာရှင်ကယောဂစင်းမြစ်ပဲ။ဒါကိုမကုမချင်းယောဂအရှင်းမပြောက်ဘူး။ခုတစ်ချိန်ပြီးသွားလဲနောက်ထပ်ကပ်ဘေးတွေကြုံရအောင်ပါပဲဒီလိုတွေဖြစ်နေလို့တာဝန်ခံတဲ့အနေနဲ့စစ်ကောင်စီဆင်းသွားဖို့ဆိုတာကလည်းလူပြည်ကအတစင်းနဲ့မြမပြည်ကအတစင်းအချိန်တကယ်လောက်ထက်ခါထက်ခါထိဖို့ထက်တောင်ခတ်သေးတယ်ခုဆိုအောက်ဆီဂျင်အိုးရှာရတာနဲ့တော်လန့်ရေးကိုအာရုံမစိုက်နိုင်တော့ဘူးဆိုပြီးပျော်ချင်ပျော်နေကြမှာပြည်သူတွေတည်တာဒုက္ခရောက်တာတိုင်းပြည်ဆင်းရဲတာဘာဆိုဘာကိုမှဂယုစိုက်တဲ့သူတွေမဟုတ်ဘူးဒီတော့လောက်ဆရာကတတ်နိုင်သမျှမကူအောင်နေအလိုတွေကာကွယ်ရမယ်တော့တိထားပြီးကြပြီမို့ထပ်မပြောတော့ဘူးကူခဲ့ရင်လေခံနိုင်ရည်ရှိအောင်လုပ်တာကိုဗစ်ကဖြစ်တိုင်းတည်တာမဟုတ်ဘူးဒီလိုပြောတာပေါ့ပေါ့ဆဆနေဖို့မဟုတ်ဘူးနော် Facebook ပေါ်မြင်နေရတာတွေ့နေတယ်လက်မနေနဲ့ပေါ့ခွေးကလူကိုကြိုက်တာတည်းမဟုတ်ဘူးလူကခွေးကိုကြိုက်မှတည်းဆိုသလိုပဲကိုဗစ်ဖြစ်ပြီးအသက်ဆုံးသွားတာမျိုးမှသိကြတာအနက်လောက်ပဲပျောက်ပြီးပြန်ကောင်းသွားသူတွေလည်းအများကြီးရှိတယ်ဒါကြောင့်အစာကောင်းကောင်းစားဘိုက်ဝဘုတ်ထက်အဟာရပြည့်အောင်စားအိပ်ရေးဝဝအိပ်စိတ်ဖြစ်စီမှုလျှော့ကိုလက်လက်ချင်ကလုတ်လိုအပ်ရင်အားစေတော့ပိုစိတ်ပူရတာတော့အသက်ကြီးတဲ့သူတွေနဲ့ယောဂအခန်းရှိသူတွေပဲမိသားစုတွေအဲ့လိုရှိနေရင်လူငယ်တွေကသွားတာလာတာပို့ဆင်ကျင်ပေးတတိထားပေးအနမ်းပြောက်ရင်ဘာလုပ်ရမလဲအိမ်မှာဘလို့တီးချနေရမလဲဆိုတာတွေရှာဖတ်တာအောက်ဆီဂျင်အိုးတွေလည်းဘလို့ပဲရှောက်ဝေမထားနဲ့တချို့ဆို Facebook ပေါ်ကသတင်းတွေမြင်ပြီးအနမ်းတောင်မပြောက်သေးဘူးအောက်ဆီဂျင်အရင်စုနေသူတွေတော့ရှိတယ်ကိုလဲငွေကုန်တယ်အဲ့ဒီပြင်တကယ်လိုနေသူတွေမှာဒုက္ခရောက်ရတယ်မနစ်ကပန်းစ်ပိုင်းကစားစရာတောက်စရာဒီတခါကအောက်ဆီဂျင်နဲ့ဆေးတွေဖြစ်နေတယ်ကိုရက်ွက်ကိုမြို့နယ်လည်းဘယ်မှာရနိုင်မလဲစုံစမ်းတော့ထားပေါ့မတော်တဆဖြစ်လာခဲ့ရင်ရနိုင်အောင်ဆေးတွေလည်းထင်ရမြင်ရရှောက်မတော့နဲ့ခုကတော့ဆေးမျိုးတူတွေရောကိုဗစ်ပြင်းထန်အဆင့်လောက်ကိုမှပေးတဲ့ဆေးတွေကိုရောအလွယ်တကူပဲတောင်းနေကြတယ်။ဗိုက်တာမင်အားဆေးတွေလည်းတအားမတောင်းနဲ့။ကောင်းတာကတော့ဆရာဝန်တယောက်ယောက်စိတ်ချရတဲ့ page တစ်ခုခုကိုမေးပြီးမှတောင်း။ကိုဗစ်ကြောင့်မဟုတ်ပဲအဲ့ဒီဆေးတွေကြောင့်ပိုဒုက္ခရောက်နေမယ်။နောက်တစ်ချက်ယောဂအခန်းရှိသူတွေကကို့ယောဂဂရုစိုက်။တွေးတို့စီးကြိုသမားတွေဆေးမမှန်တော့အစာတရီထားစား။စိတ်ပိုင်းဆိုင်ရာကလည်းအရေးကြီးတာမဟုတ်တအားပင်ပန်းလာရင်ဆိုရှယ်မီဒီယာခဏနားလိုက်အဲ့လိုအနှိမ့်ထာယုံတွေချိမြင်ရပါများရင်စိတ်ပင်ပန်းပြီးအကြောက်လွန်လာတတ်တယ်။နောက်ကိုယ့်ထက်အခြေအနေစိုးသူတွေကိုတရိယာ၆ပေခွာဖို့မပြောနဲ့ကြောချင်းကပ်ပြီးအိပ်ရတဲ့ထောင်ထဲကလူတွေဆိုဘလို့လုံမလဲပေါ့ကိုရီလိုတောင်ကိုခံအားကောင်းဖို့ကောင်းကောင်းစားကောင်းကောင်းအိပ်ခွင့်မရကြဘူးလေခုချိန်မှာတော့ကိုဗစ်နဲ့ပတ်သက်လို့ဘယ်သူမှပေါ့ဆမနေကြတော့ဘူးလို့ထင်ပါတယ်။စိတ်တွေလည်းတအားညစ်နေရှုပ်နေကြမှာပဲ။ဒါပေမဲ့လည်းဖြစ်လာမှတော့ဘယ်တန်းနိုင်မလဲ။ကာကွယ်နေတဲ့လောက်ကာကွယ်ခုခံနေတဲ့လောက်ခုခံသွားကြရမှာပေါ့။ဒီပြဿနာဟာနိုင်ငံတစ်နိုင်ငံမှာအုတ်ချွတ်သူလူဒန်းစားဟာဘလောက်အရေးကြီးတယ်ဆိုတာကိုမြင်သာစေတဲ့ဥပမာဖြစ်တယ်။ပညာရေးစနစ်ပျက်စီးတာကမှပတ်စံတက်နိုင်သူဆိုနိုင်ငံခြားမှာကျောင်းသွားထားလို့ရသေးတယ်ခုကတော့အယုတ်အလက်အမျက်မရွေးစစ်တပ်ထောက်ခံသူတွေကအစအကုန်ခံရတာတော်တော်လေးကိုမှအုံနောက်မရှိသူကလွဲရင်နိုင်ငံရေးနဲ့နိုင်ငံသားချားကအဆက်အဆက်
စစ်တပ်ရဲ့စေတနာနဲ့အရေးချင်းကိုသိသွားကြပြီ။ဒါကြောင့်ကောင်းကပ်ရင်ရေတိုကုသမှုအနေနဲ့ကောင်းကပ်ပျောက်စေတော့ရေရှည်အတွက်ကောင်းကပ်ရတဲ့အကြောင်းရင်းကိုကုရသလိုရေတိုစိန်ခေါ်မှုဖြစ်တဲ့ကိုဗစ်ကိုလည်းရင်ဆိုင်ရောဂါစင်းမြစ်ဖြစ်တဲ့စစ်အာဏာရှင်တွေကိုတော်လှန်ရေးမှလည်းကို့အခန်းကဏ္ဍလိုက်ဆက်လုပ်သွားကြဖို့လိုမယ်။ဒေါက်တာဖြိုးတီဟာ9ရက်9လ2021အရေးတော်ပုံအောင်ရမည်ဒီရဲ့အာနာတိန်မှုမှနေစပြီးအစိုးစစ်စိုးကလက်အောက်မှာအလုံးမလုလို့တဲ့စစ်စိုးကအုပ်ချုပ်မှုကိုမလိုလားတဲ့အစိုးရဝန်ထမ်းတွေကလည်းကျွန်တော်တို့ပထမအဦးဆုံးစီရင်လှုပ်ရှားမှုကိုစတင်ခဲ့တာပေါ့ကျမတို့ပညာရေးဌာနကပါဒီစီရင်ဝင်လာရတာကဒီစစ်ကောင်စစ်အာဏာရှင်လက်အောက်မှာပေါ့နော်ကျမတို့ဆိုလို့ရှင်ကလေးတွေရှိရေပေါ့သားသမီးတွေရှိရေအဲ့လိုမျိုးဆက်သစ်လေးတွေကိုဟိုဒီစစ်ကြုံပညာရေးစစ်ကြုံလက်အောက်မှာလောင်းဝမနီစေရှင်တဲ့အတွက်ကြောင့်ဝင်လာခဲ့ရပါတော့အခုလိုမျိုးစီဒီအန်ဝင်လာဖို့အတွက်ကျမမိသားစုနဲ့လည်းအတိုက်ခံလောက်ခဲ့ရပါတယ်ပေါင်ချင်းတငယ်ချင်းအကောင်လုံးအတိုက်ခံလောက်ခဲ့ရပါတယ်အဲ့လိုမျိုးရှင်ဒီမှာဟိုစိုက်တာတော့ကြတာပေါ့နော်ဒါပေမဲ့လည်းဟိုကိုကဒီစီဒီအန်ဝင်ရှင်မြင့်ကိုရဲ့လောက်ဆောင်မှုကဒီဟိုအများကြီးဟိုမှာပန့်ပုံနိုင်မြင်မဲ့အုတ်တချက်နှန်းတစ်စီးလောက်တော့ပန့်ပုံနိုင်မြင်ထင်လို့ဝင်လာတာပါရှင်ပြီးလို့ရှိရင် DCDN လောက်ရတဲ့အတွက်ကျမဒီမိသားစုရဲ့အပြောဆိုကိုလည်းခံရတာပေါ့နော်ပြီးလို့ရှိရင်ဘာလို့ကျမရှိတဲ့ကျမရဲ့တငယ်ချင်းတွေအားလည်းကျမကိုအလိုမျိုးဟိုနှိုင်းရှားတဲ့အမြင်နေနဲ့ကြည့်ရပါတော့ DCDN လောက်တဲ့ဆိုပြီးတော့ဝေဖန်ပြောဆိုမှုတွေနဲ့ခံရပါတယ်ရှင်ကျွန်တော်တကယ်လေးလဲလေးစားတဲ့ရှိလဲရှိကျူးပါတယ် CDN ဝင်လာတဲ့ရဲတွေကဘယ်လိုပြောမလဲအများစုထဲမှာမှပို့ပြီးတော့တင်ညာရှိနိုင်ငံပေါ်ကိုလည်းပြည်တတ်တဲ့သူတွေဒါပြည်သူကကွယ်ဖို့ဒီလိုဝင်လာတဲ့အရေးဆုံးပြီးတော့ဝင်လာတဲ့အတွက်ကျွန်တော်တို့ဟာအင်မတန်မှဝမ်းလဲဝမ်းသာတယ်ကြိုလဲကြိုဆိုပါတယ်သူတွေတွေမှာနေပညာတွေလည်းအများကြီးရှိရရှင်စီတွေရဲတွေဆိုမှသူလိုဝင်လာတဲ့အတွက်ကျွန်တော်တို့အတွက်အများကြီးထောက်ပံ့လဲဖြစ်ပါရှင်ဒီတော်လှန်ရေးအောင်ဖို့ရအရင်မြေတစ်ခုကသူလိုပါပဲရှင်သူတို့ကတကယ်ဆိုင်အရင်အမှန်နဲ့ကျွန်တော်တို့ဒီတော်လှန်ရေးဖေအိုပြန် CDN လောက်ပြီးတော့ဝင်လာခဲ့တာဆင်ကျွန်တော်တို့အားဝမ်းမြောက်ဝမ်းသာကြိုဆိုပါတယ်ရှင် CDN ဝင်လာတဲ့ရဲတွေစစ်တပ်တွေအားလုံးကိုကြိုဆိုပါတယ်ရှင်ဟိုပြီးတော့ကျွန်မအရင်ဟိုစစ်တပ်ထမနေခဲ့ဖို့ပါဘောနော်စစ်တပ်ထမနေခဲ့တဲ့တငယ်ချင်းတွေအားလုံးလည်းဟိုCDN နဲ့ဝင်လာကြတာများပါတယ်ပြီးတော့အဲ့ဒီတိုက်ရင်မှာရှိတဲ့လူတော်တော်များများလည်းသူအထက်အရာရှိတဲ့အမိုင်းတွေကိုမကြောက်နေဘဲနဲ့ပေါ့နော်ဒီ CDN ဘက်ကဝင်လာကြဖို့တိုက်တွန်းရှင်ပါတယ်ရှင်အခုချိန်မှာတော့ CDN မှာပါဝင်လာတဲ့ရဲအင်အားကျွန်တော်တို့စစ်သားအင်အားတွေဟာ1,000ဝန်းကျင်ကြားထိရှိလာပြီလို့သိရှိရတဲ့အတွက်ဂုံနဲ့ဂုံဆိုကျွန်တော်ပုံနဲ့ကြိုဆိုပါတယ်ယခုလက်ရှိ CDN မှာပါဝင်ပေးထားကြတဲ့ရဲတွေစစ်သားတွေအစောင့်ဝန်ထမ်းတွေအနေနဲ့အချင်းဒီအတိုင်းတာတစ်ခုအထိနေသားတစ်ခုအထိကိုကျွန်တော်တို့ဆက်ပြီးတောက်ခံပေးထားဖို့ကျွန်တော်မေတ္တာရပ်ခံပါတယ်။နောက်ပြီးစီဒီအမ်မှာမပါဝင်ရသေးတဲ့ရဲတွေစစ်သားတွေအစိုးရဝန်ထမ်းတွေအနေနဲ့ပြည်သူတွေနဲ့အတူတူလက်တွဲပူးပေါင်းပေးဖို့ကျွန်တော်ဆက်ပြီးဖိတ်ခေါ်ပါတယ်။စကားလဲတက်တဲ့တွေဥကံလန်တိုက်တွေဥနဲ့လေယူအပိုင်း6သွားတော့ဒေဥစိတ်ဖြောင်ဖြောင်နဲ့သာချမ်းငယ်ကံကောရင်ပြန်ဆုံးမှာပဲမပြောနိုင်တော့ခက်ခဲမဲ့တော့ဘဝမျိုးပဲအာရေယူမင်းတချင်းနေပါလေညီးလို့ပါလားကွာဘာရီခံစားနေရလဲဟောရေမိုတချင်းလေးကွာစိတ်ဖြောင်ဖြောင်နဲ့သာချမ်းငယ်ဆိုတဲ့စကားသာအခုဆိုတော်တော်များများအောင်အဲ့လိုပြောနေရလို့ဟေးအေးမင်းဘာလို့ဆိုလို့ရလဲဆိုတော့ငါသိပါတယ်လေယူ
တနေ့တနေ့တေးလိုက်ကြတာကွာမင်းတို့ငါတို့ပတ်ဝန်းကျင်မိတ်ဆွေတွေဆရာသမားတွေဟာလူကြီးသူမားတွေအများကြီးပဲကွာအများကြီးပဲဒီလိုအခြေအနေမျိုးမှာပြည်သူတွေခိုကိုးရမယ့်ဘဝကိုမင်းတို့ဘာမှမလုပ်ပေးနိုင်တော့ဘူးလားကွာငါတကယ်အတီးမေးတာကွာဟာဒီပြဿနာတွေကိုဖန်တီးတာဘယ်တောင်းစားလဲဟမ်မင်းအတီးပဲလေလေးယူပါအေးအဲ့ဒီတောင်းစားတတိုင်မှွေလိုက်တာငါတို့တိုင်းပြည်အခုဆိုကြောက်ထဲကြနေနေမကအဝီစီအထိပါလမ်းပေါက်နေပြီလေကွာအေးငါတို့ဘာမှမလုပ်ပေးနိုင်တော့ဘူးလားလို့မေးရင်ငါတို့ကဘာများလုပ်ပေးခွင့်ရမှာမလို့လဲအနည်းဆုံးတော့ကွာပြည်သူတွေဒုက္ခရောက်နေတာကိုပြည်သူမျက်နှာကြည့်ပြီးတော့ဇယဝန်တွေပရိဒသမားတွေတထေးတွေအားလုံးအရင်လိုတက်တက်ကြွကြွညင်ညင်ညွတ်ညွတ်နဲ့ပြန်လုပ်ပေးဖို့မျှော်လင့်မိတာကွာအေးပါကွာလေယူပါမင်းလိုပြည်သူတယောက်ရဲ့ဆန္ဒကိုနားလေတယ်อือหือအေးမင်းပြောနေတာလေမင်းဖြစ်စေချင်တာကိုလည်းငါကောင်းကောင်းသိတယ်ကွာဒါပေမဲ့မတို့တိုင်းပြည်ရဲ့လက်ရှိအခြေအနေကိုမင်းလည်းအတီးဆုံးပဲကွာဇယဝန်တွေကိုလူနာရောင်ဆောင်ပြီးတော့ညာခေါ်တယ်ပြီးတော့ဖမ်းတယ်เอ้ยปราหิตาตะมาริโกไว้กูโลไม่อยากเอาโลเด้ดีโลชုံးမျိုးနေねกว่าปี่ดูสะสั่นเนี่ยไม่ซึ้งตาจิเอ้ยว่ะกว่าติบาเลยนุยยาดาแม่กว่าตะเกเรนดุขะยောက်နေจาบีโซเรอะฉิมาปี่ดูริหม่อนเล่นနေจาดากะตรุโกกูแม่เกแม่ดูเวกว่าสิกกองซียาเวผิ่ๆอันนิวจียาเวผิ่ๆเบ่พั่วอ่ะโลๆปี่ดูริคันซ้าနေยาเรตอกะบ้องตรงปี่เลยองหลบไปไหนมูอะเยจี้เลยโลงาเมียนมิดากว่านุยเอ้ยเมเนงาเนยาเลยลิส่งไลน์ไดปล่อยไลน์ไดดีบุดาโหเว้ยเปลี่ยนๆใส่นี่ล่ะเว้ยกัวเนาะเอ้าโหเว้ยแท้ๆพี่รอชิ่งอ่ะล่ะบ่กัวชิ่งกัวเฮ้ดิแม่เลียวมิ้นပြောตัวโหลမျိုးปี่ดูတွေอ่ะเบ่ဖွဲ့อ่ะเว้ยพี่ๆตูรู้กูแม่เก๋แม่ตูโกหม่นลิ่นนี่เลยสรแล้วบ่ฮู้กัวเอ๊ะมิ้นสกะบ่าร้องกัวပြောซ้ำมาอ๋องารุปี่ดูတွေโหเมเบ่ร้องอ่ะช่อไม่ตั่วเนี่ยเลียวอ่ะอเมนอัตตตาอะเตคั่นทอมเอ้อานายุสิกขุยตะไตออกกูรอเบ่ร้องมาดูถอกมาบ่ฮู้กัวเฮ้ยဒါကျမ်းမာရေးကိစ္စပြောနေတာကွာမင်းကလေတော်လန်ရေးကိစ္စကိုပြောနေတာမဟုတ်ဘူးကျမ်းမာရေးကိစ္စပဲဖြစ်ဖြစ်တော်လန်ရေးပဲဖြစ်ဖြစ်ကုံကုံပြောမယ်ကွာအိမ်အောင်ရေးပဲဖြစ်ဖြစ်ကွာငါတို့ပြည်သူတွေကလေဘယ်တော့မှအာဏာယူတဲ့အတိုင်းဝိုင်းနဲ့မပတ်သက်ချင်တော့ဘူးကွာအမေအမေအေးတချို့ဆိုရင်လေဘလောက်တောင်ဘလို့တောင်မှပြောလေသိလားပြောကြည့်စမ်းမအောင်ဒုက္ခခက်ခဲတွေကြောင့်ကိုဗစ်ဖြစ်ပြီးလေတေးရမယ့်အတူတူလက်နဲ့ဆွဲကင်တော်လန်ရေးကိုစကျင်နေပြီတဲ့ကွာအေးကက်ဆိုက်လို့တေးရမှာထက်စစ်တပ်ရင်းနဲ့တေးကြရတာကပုံမြတ်တဲ့ပေါ်ပြီးတံဖို့ရှိတယ်လို့ပြောနေပြီကွာဒါတော့မဖြစ်နိုင်ဘူးຫນွေဦးရလူတွေကကိုကိုကိုတော့အနိုင်နိုင်သိနေကြရတဲ့အချိန်မှာကိုတယောက်တည်းမဟုတ်တဲ့မိသားစုနဲ့လူတွေဆိုပိုဆိုးတာဘောကွာအဲ့တော့မင်းပြောသလိုစစ်တိုက်ဖို့ဆိုတာဖြစ်နိုင်ပါမလားကွာမင်းကလေဟမ်လေယူလေယူဟေးမင်းတွေးနေရတယ်ကလေပြည်သူကိုတိတ်ပြီးတော့ short တွက်ပြီးတော့တွေးလို့နေကွာပိုလည်းမတွက်ရဲဘူးဟျောင်ဟေးအေးငါတို့ပြည်သူတွေကတိတ်ကိုနာကြီးနေတာကွာတိတ်ကိုလည်းခံပြင်းနေကိုဗစ်ကရောဂါဆိုပြီးတကဘာလုံးကိုဒုက္ခပေးနေတဲ့အချိန်မှာငါတို့ညီမပြည်သူတွေဘဝလေအာဏာယူတပ်ရဲ့စီမံခန့်ခွဲတာညံပြင်းတာနဲ့ရင်ဆိုင်နေရတော့ကွာနေမထုတေမထုဘဝတွေဖြစ်နေကြရဲကွာအေးဒီတော့မင်းစဉ်းစားကြည့်လေယူပါဒီတရောင်းစားတွေကြောင့်နေရင်ထိုင်ရင်အသေးခံမလားအဲ့ဒီတရောင်းစားတွေကိုတိုက်ရင်ခိုက်ရင်အသေးခံမလားအေးဒီလမ်းကိုငါတို့ကရွေးရမှာပဲဟာဟျောင်းနွေနွေအေးမင်းုံကြည့်နေငါတော်ချက်သိမ်းထားမိတယ်ကွာငါကောင်ကြီးအင်မတန်မှနူးညံ့သိမ်မွေးတဲ့လူကနေပြီးတော့အခုတော့မင်းသမဲဖြတ်မယ်တကယ်ရဲရဲတောက်ကြီးဖြစ်နေပြီဟိုးကွာငါရဲရဲတောက်ကြီးဖြစ်နေတော့မင်းကကြဲကြဲတောက်ကြီးဖြစ်ပြီးကြွကြဲနေတာမလားအာမစီလေးရင်နဲ့မဆိုင်ကွာဟေးလေကြီးဟေးကြွကြဲရင်လေဘုအဲလို့ပေါ့ကွာအမေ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 ဘာမင်းကငါ့ကိုနွားလို့ပြောချင်တာလားဟာမပြောရပါဘူးကွာငါတငယ်ချင်းပြည့်ကြည့်မှဒီနှစ်ယောက်ရှိတာကွာမင်းသာနွားဖြစ်ရင်ငါလည်းနွားနဲ့စကားပြောနေတယ်သူပဲဆိုတော့ငါဘာနွားဘွားရောက်မှာပေါ့ကွာအမေဒါတော့သိတာဟာဒီလိုကွာလေကြီးကပြောပါဦးတချို့အရာတွေကအချို့အကွက်တခုလုတ်ဖို့စွန်ရဲရတာရှိရင်ဘဝမှာအောင်မြင်တဲ့သူတိုင်းကခက်ခဲတဲ့လမ်းကိုဆောက်ပြီးတော့ကြော်လွားနိုင်ခဲ့ကြလို့ထိတ်ကိုရောက်တာဟာမင်းကကွာလင်းတိုင်းညွန်ကြရတာပဲငါသိပါတယ်ကွာအဲ့ဒါတွေအေးပါအေးပါအေးပါအဲ့ဒါတွေတော့မနိုင်ပါနဲ့ကွာအေးမင်းတိထားတော့ပိုကောင်းတာပါကွာအေးပြောပါဦးငါတို့အခုຫນွေဦးတောင်းနိုင်ပြီးစပြီးတော့လုတ်ကြတော့လေအခက်ခဲတွေကိုဆောက်လျှောက်ပြီးတော့လုတ်ခဲ့ကြရတာအပြစ်ခံရတယ်အဖမ်းခံရမယ်ဆိုတာတိတိကျကျနဲ့ရှေ့တိုးခဲ့တာဒါပေါ့အဲ့ဒါမာယူရဆံပြီးတော့ထားလို့တာမဟုတ်ဘူးနော်อือหือငါတို့လိုချင်တဲ့အောင်မြင်မှုအတွက်ငါတို့ကစွန့်ရဲတာဟာဒါကတော့ဒါပေါ့ຫນွေဦးရအခုကလေတော်လန်နေုံတတ်တ်မဟုတ်ဘူးလေကွာကက်ယောဂဖြစ်နေတဲ့အချိန်ဆိုတာကိုလည်းထက်တွက်အောင်မှာပေါ့ကွာဩထက်မတွက်ပဲနေလို့ရမလားလေယူကထက်တွက်တာတော့ပေါ့ငါတို့လည်းအမျိုးမျိုးစဉ်းစားနေတာပဲကွာအပြီးခဲ့တဲ့ရက်ကမင်းနဲ့ငါနဲ့ပြောခဲ့တယ်လို့မျိုးငါဗင်းနဲ့ငပူကိုဂျိုင်းတူတိုက်ရမယ်ဆိုတာမဲ့မဲ့မိရမလားအေးလေမှတ်မိတာဗောကွာအေးအဲ့ဒါကိုတေချာလုပ်ရမှာကွာမင်းတို့ငါတို့အသက်ရှင်နေကြတဲ့အချိန်အရွယ်ကောင်းတဲ့အချိန်မှာကြုံလာတဲ့ဒီလိုမျိုးအခက်ခဲကြီးဒီလိုမျိုးအရေးတော်ပုံကြီးအေးဒီလိုတော်လန့်ရေးကြီးကွာ
မင်းတို့ငါတို့မှနိုင်အောင်လို့မလုပ်နိုင်မတိုက်နိုင်နောက်မျိုးဆက်တွေတချောင်းလုံးမှရေစုံညောပြီးပေါ့တာရအေးပါကွာအေးပါငါနားလေပါအခုမင်းပြောသလိုပြည်သူတွေကတေးရမှချင်းတူတူတော်လှန်တိုက်ပွဲဝင်တေးရမှအေးအောင်မယ်လို့ပြောတော့မင်းတို့ကတိုက်တော့မှာမလို့လားဘလို့တော့နှွေးရှင်းပြသမ်းမအောင်အေးတိုက်တော့မှာလားဆိုတာထက်တိုက်ဖို့အစင်သင့်ဖြစ်နေပြီဆိုတာကိုတော့ပြောချင်တယ်ကွာအာရွာဦးကြောင်ကအုံမောင်းခောက်တံကိုဒါနားဆွင့်ရောကိုလူကြီးဟမ်မင်းကလည်းကွာပြောရင်လည်းတဲ့ပြောဘာပြောချင်တာလဲပိညာမီကွာမင်းကပြောရင်လည်းမကြိုက်ချင်ဘူးအေးငါပြောချင်တာကတိုက်ပွဲခေါ်တဲ့အချက်ပေးမဲ့အချိန်ကိုစောင့်နေကြတာကွာပြည်သူတရေလုံးကနူနူကြာကြာနဲ့ခက်ကွင်းပြင်နေကြပြီကွာဩမင်းဆိုလိုတာက PDF ကဒီဒီခေါ်တာနဲ့အားလုံးကတိုက်ကြတော့မယ်လို့ပြောတာလားကွာဒါပေါ့လေယူကအေးအဲ့လိုမျိုးတိုက်တဲ့ခါမှာအာမင်းကိုပြောအောင်မယ်ပြောပြောပြောတချို့အကြောင်းအရာလေးတွေကွာမင်းပြစ်ထားရင်အားတက်တာပေါ့အေးလုံစမ်းမအောင်ကွာငါအာရော့ကြည်ရအားတက်စရာဆိုမြန်မြန်သာပြောအေးမယ်ဒါမျိုးကြတော့မြန်မြန်ပြောလေးပါလေနဲ့ဟမ်အေးလေယူကဒီလိုရှိတယ်ကွာဟိုတချို့တထက်အရာရှိတယ်ရဲစခန်းတွေကရဲတပ်ဖွဲ့ဝင်တွေနဲ့မိသားစုဝင်တွေကလေသူတို့မှာကွာမတက်တာလို့နေနေရတာကွာသူတို့မှာလဲတော့ကတွေကိုစီနေကွာအာမင်းသိလားဘာတော့ကတွေလဲပြောကြည့်ဩဒီလိုကွာတချို့ဆိုရင်ငါတို့ပြည်သူတွေတိုက်ပွဲစတာနဲ့သူတို့ကိုအရင်ဆုံးလာဖမ်းမှာလို့ပြောတာအေးအဖမ်းခံနေကြတယ်ပေါ့ကွာမတိုက်ချင်ဘူးကွာဟောအင်းဟုတ်ပြီတိုက်ရင်လဲသူတို့ကတနက်ရှိတာသူတို့မိသားစုတွေကရှိတာမဟုတ်ဘူးကွာဒါပေါ့လူဆိုတော့မင်းစဉ်းစားကြည့်ကွာမိသားစုငဲကြတဲ့သူတွေကြီးပဲမဟုတ်လားဩတက်ထဲမှာလဲအကွဲအပြဲတွေနဲ့ထူးနေပြီလားကွာထူးတာပေါ့လေကြီးပါထူးတာပေါ့ကွာလုပ်ပါဦးအေးအခုဆိုလေတက်ထဲမှာလဲပူညံပူညံနဲ့ပြည်သူဘက်ကိုအလင်းဝင်ကျင်နေတဲ့စစ်ဘိုးတွေစစ်သားတွေအများကြီးရှိနေတယ်လို့သူတို့တက်ထဲကောင်လေးစီကပဲကြားတာကွာဩမင်းတို့တော့ကြားမှာတော့ဟိုမအားလာကြားပြီပေါ့ကွာဒီတော့သူ့လူတွေကိုမိုးဟိန်တရားတွေနာခိုင်းနေုံပဲကွာဟေးမင်းပြောတာငါလက်ခံတယ်ကွာအေးဟိုမအားလာကလေသူ့လူတွေတရင်သူကြားမှာပဲဆိုတော့လေအမှန်ပဲငါလက်ခံတယ်เนาะဒါပေမဲ့မင်းကပြောပြမယ်ကွာပြောပြောအဲ့ဒီတဒေါင်းစားမအားလာသွေးပြက်နေတယ်ဆိုတော့ရောမင်းလက်ခံဟာတိတ်လက်ခံတာဗောနွေဦးရားဒါလေအဲ့ဒီမအားလာဂျပုကမြဝတီအာကိုနဲ့သူ့လူတွေကိုလိန်လို့ရမယ်ထင်နေတာဟုတ်တယ်အေးဗောကွာတက်ထဲမှာလဲပညာမဲ့တဲ့သူတွေကအများစုဆိုတော့လိန်လို့လိန်နေမှမသိပဲသူတို့အဘဂျပုအမှန်ကြီးပဲထင်နေတာဝိုးကွာအေးအဲ့ဒါကြောင့်ပြောတာကွာသူတို့ကသူတို့အဘတွေကိုမှန်နေထင်တာကကိစ္စမရှိဘူးဟွန်းအခုသူတို့ကိုယ်တိုင်ခံစားနေရတဲ့ဒုက္ခတွေကိုအဘကြောင့်ဖြစ်လာတာလို့ထင်လာတာကပြဿနာရဲ့အစပဲထင်တာမဟုတ်ဘူးအမှန်ကိုအမှန်ပဲကွာဒါဆိုရင်တက်ထဲမှာအကွဲချောင်းတွေထနေပြီလို့ဆိုလိုချင်တာလားကွာအကွဲချောင်းဆိုတာကအပေါ်ညာမြင်ရမှာမဟုတ်ဘူးလေလေယူရအတွင်းထဲကနေလိုက်ပြီးတော့ထနေရမျိုးလည်းရှိရဲ့အေးဟိုကားမှန်လို့ကွာမင်းသိပါတယ်ဟောဂဲလုံးလေးတသေးတလုံးလွင့်လာနော်စင်နာလေးကိုခံလိုက်ရအောင်လေတစ်ချက်လုံးရစရာမရှိအောင်လေကြည်မွားဆိုတာမြင်မြင်ဘူးတယ်မလားအေးထားတော့အဲ့တော့အခုလိုအချိန်မှာတက်တဲ့ရလူတွေလည်းအထိနာနေကြတာသိတာတယ်အေးမင်းတော်မှာအမြင်ကျဲလာပြီပဲကွာလေယူရဟမ်အေးအမြင်ကျဲပြီးရင်ထင်ကောင်းကျယ်ဘူးပဲကျယ်တော့တယ်ကိုလူကြီးဘာဆိုင်လို့တော့အေးတက်တဆရပါကွာအေးအေးဒါနဲ့နေပါဦးကွာမင်းစီကကြားရတာတွေကတကယ်သာဆိုလို့ရှိရင်ငါတို့ဒီပြည်သူဘတ်တော်သားတွေအောင်မွေးရနီနီလေးပဲကျန်တော့တာဗောဟာအေးဗောကွာလေယူကမင်းအခုကွာဘာပြောတာရင်လဲကြားနေရတဲ့တင်းနေနေဆိုလို့ရှိရင်တက်တွင်းပြုတ်ကွင်းမှုကြီးကဖြစ်နေပြီအေးဟုတ်မှာဗောအေးပြီးတော့ငဖိကိုလည်းမာလာကလုံးဝမထိန်နိုင်ဒါဗောအေးတက်တွင်းကိုလည်းမထိန်နိုင်နဲ့ကွာတိုင်ပတ်နေပြီကွာအေးဒီလိုချိန်မှာငါတို့ပြည်သူတွေကတောင်းခံထားရမယ်။အားတင်းထားကြတာ။ဟုတ်ပြီ။တိုက်ကြပြီဆိုရင်ရရလက်နဲ့ကိုဆွဲခံပြီးတော့အနည်းဆုံးရန်သူကိုအရင်ဆုံးစပြီးတော့ချိန်မောရမယ်ကွာ။ဟုတ်ပြီ။ပြည်သူအားလုံးကတော်လန်ရေးသမားတွေဆိုတဲ့အသည့်ကိုခံယူထားနိုင်ကြရင်နိုင်ပြီကွာ။လေကြီးကြီးနိုင်ပြီကွာ။အေးကွာ။အဲ့ဒါဆိုလဲငါကုနာညီးနေတဲ့ရီမွန်တချင်းလေးဆက်ကြီးလိုက်အောင်မယ်။ဟဲ့။စိန်ဖြောင်းဖြောင်းနဲ့သာချမ်းငယ်။ဘာလဲရ။မင်းရလေကြီးပါ။ဟိုတဘူမအားလားဆိုတော့မင်းပြောနေကြတာတောင်းစားကိုတက်သေးရလူတွေကစိတ်ဖြောင်းဖြောင်းခြံခဲ့ဆိုပြီးတော့ငါတို့ပြည်သူတွေပဲလာခဲ့ကြတော့လို့ပြောတာပါကွာဒါဆိုရင်စိတ်မဖြောင်းတဲ့သူဆိုရင်ရောကွာဟေးစိတ်ဖြောင်းဖြောင်းနဲ့မခြံထားနိုင်ခဲ့တဲ့သူတွေဆိုရင်တော့ရေမွန်မဟုတ်တော့ဘဲနဲ့ဆရာတော်ဦးသူမင်္ဂလဒေဦးဆရာတော်ပြောသလိုပြောလိုက်ခြင်းနဲ့ຫນွေဦးရအေးသွားတော့ဒေဦးပေါ့ကွာကျေနပ်လားသဘောပါလားရှင်းလားအဲ့လိုပဲပြောလိုက်တော့မယ်ကွာသွားတော့သွားတော့ဒေဦးဟေးသွားတော့ခင်ຫນွေဦးရေးသားစီစဉ်နဲ့ຫນွေဦးနဲ့လေယူစူနေကန်းစီစဉ်ကိုတင်ဆက်ပေးခဲ့တာပါမြတ်တာတဲ့အသီးနဲ့စကားလင်းတတ်တဲ့ຫນွေဦးကံလန်တိုက်တတ်တဲ့ဆာဆာယာကလေယူ
လာပါပြီနှွေဦးနဲ့လေယူဆုံးပြန်ပြီနှွေဦးနဲ့လေယူဒီချိန်မှနှွေ